อารมณ์ไม่มีอะไรบ้างฮั่งกูยูทูบชาแนลเนี่ยเปลี่ยนเลยจู่ๆไล่ไปเลยทีนี้มาเราไม่ชิมเปียตัวไม่จะเอาอย่างวิดีโอไฟล์นี้ก็เราเปิดมาแล้วเมนูซ่าชิมลูกคนเลยบอกน้องจะบอกเลยเนี่ยจะน่าจะดูได้ตัวกูแชร์ให้เราไปเราไม่เต็มไปปีบาบีคู่ที่มาก็เราไม่ก็บ่าวแชร์ให้เราไปตัวมาเลยส่วนเมนูก็วิดีโอไฟล์เนี่ยตัววะชิมเลยจะดีใจกูที่ยูทูบชาแนลมาเต็มไปตัวมาพี่ไปเลย เต็มไปด้วยแม่เชื่อเรื่องเราไปด้วยแม่กังสินลีก็รออ๋ออายุจูราสุเรตราลีพี่ไปเลยอ๋ออายุจูราสุรามีโนตราลีพี่ไปเลยถ้าจำมุติตราลีดีเฟซบุ๊กมาดอฟงเนี่ยมาเรื่องกูเซฟใจเนี่ยมีเหงากูเฟซบุ๊กพีชมาตัวไปรอตราลีอุสินไหนมาเลยที่มาก็รออยู่จูมาก็รอดีเซชินเลนจัดดีอาจารย์เนี่ยตัวก็เชื่อไปต่อมาพี่ไปเลยที่อาก็มุ่งบอลลูกคนเลยตราพี่จะจำรู้มีโนเหงากูชาแนลยูจูชาแนลเย่บอนอดี ฮังกูกรามาเลสเซนส์เรียบนะที่วิดีโอการ์ชินีไปเลยไหมถ้าก็รอตู้เย่ตีนี้อากูตะขาเรื่องอินโฟเมชันเปียบีจินพี่ไปเลยถ้าส่วนนี้เราจินีด้วยชิมพี่แม่อ๋ออายุจูดาสุเรมุ่งบอกมีเนตุดูไลฟ์วิดีโอลีลาจิอาลาสตาร์ เอ้ยเราเมนูก็เพจมาส่วนเมนูก็เต็มไปด้วยคำว่าที่บอกเนาะ มุมบอลอยู่เต็มไปเลยค่ะมันหน้าป้ายเนี่ยเมนูเต็มไปบ้างเลยปัจจุบันตัวป้ายที่มุมบอลต้องอยู่บ้างชิลเลนจะ definition ส่วนจะเนี่ยนอกตัวป้ายก็รอเมนูก็บุกิลูกอะไรอุบมาลีดีเนสันนารีดีอุ้มพี่ตัวมาเป็นพี่บ้างเลยถ้าส่วนหน้าป้ายเนี่ยปัจจุบันตัวป้ายพี่เต๋ออ๋ออายุจูดาสุเรตระเย่บาลเลสุเอเดย์เบชิลเลนจะเลี้ยวเมนูไลฟ์วิจิอาเอ้ออ๋ออายุจูดาสุเรตระก็กริยาเนี่ยนั่นนั่นมิวชีเรียบ้านเนี่ยด้วยตรง เลยส่วนเราชามูเปียกรียาบ่เนาะกรียาออกมาเปลี่ยนวิเคราะห์เลยเราชามูเปียเลยกรียาเรนเนี่ยตัวตรงปีรอบาบลูเชนีมาตรงไหนเลยส่วนเปียเลยตัวกูกูไรแต่มาหมดจะชาดูอะไรเปียเลยตัวพี่ไหนเนี่ยเปียเลยตัวนี้แต่ชาดียาวยาวกูบ่เนาะกูอันนี้ตบตาลูกเปียเลยกูอันนี้เปียลูเลยอ่ะค่ะยี่เวจันเนี่ยเปียลูเลยอ่ะค่ะมาดีตราดี ปีดีเราปีดีสุดเลยปีดีสุดเลยอะไรแบบนี้อะต้องพิวอะไรบ้างเนาะไอ้เราที่ตราดีแพ็กลากึกลาบ้างเนาะกางเจนลาโซเจนลาที่รุ่นนักกูเรียนเปลี่ยนพิโรบ้างเนาะมีโนเปลี่ยนพิโรซึ่งอาจจะไม่ใช่กางบ้างกันนี่พิโรลาบ้างเนาะกางบ้างกันนี่ที่ตราก็ยี่เวจันเนี่ยกางยี่เวจันเนี่ยพิโรลูเรียกค่ะมาที่ตราเป็นยังไงปีดีสุดเลยอะไรแบบนี้อะต้องพิวอะไรบ้างเนาะไอ้เราอะต้องพิวเรียกค่ะมาเป็นรู้อะต้องพิวเลยส่วนกูต้องไม่กันดีเอา อ๋ออยู่อ๋ออยู่ดูดูไปบ่เนาะอยู่บางส่วนเปลี่ยนไปแล้วมาเอาการนี้จูดาวกับพี่เราต้องมาพิจารณาไอ้เราอยู่บางส่วนเปลี่ยนไปแล้วเอาการนี้จูดาพี่ดีสุดเลยได้ไปโอ้ก็ต้องมาพิจารณาไอ้เราอาจจะทำไปจะมาไปจะสินใจมามาเข้าปุ๊บอาจจะต้องมีการดีเอาอ๋ออยู่อ๋ออยู่ดูดูไปบ่เนาะอยู่บางส่วนเปลี่ยนไปแล้วมาเอาการจูดากับพี่เรามาพิจารณาไอ้เรานอกจากนี้เนี่ยตัวเย่มาเช่นนี้เนี่ยนอกจากตัวคุณแม่ไม่หาดีตัวก็จูดากับเราอินฟอร์เ
ပြောခြင်းကြတော့ဂျူရာပေးသည်ဆိုတဲ့ဂျူရာနဲ့တုံးလို့မရဘူးဂျူရာအစအမြင့်တုံးပေါ့နော်ပိုလိုက်တလီဖောင်အမြင့်ဆုံးပုံစံသစ်ရီတာဆိုတဲ့စလုံးကိုအတုံးပြုရမှာဖြစ်ပါတယ်ဒီလောက်ဆိုရင်တော့သူ့ရဲ့အတုံးပြုဖို့ဒက်ဖနီရှင်လေးကိုမင်းတို့နားလည်မယ်လို့ထင်ပါတယ်နောက်ဆုံးတစ်ခေါက်အနေနဲ့ရော်ကော်ဒင်းပြန်ခေါ်ပါမယ်အော်အာရောဂျူရာဆိုတဲ့တရားကကရိယာမှာလှုပ်ရှားမှုပြကရိယာန
ဒီတော့ဒီနေ့ကျွန်တော်တို့ကလည်းဒီတရားဒီအဖြစ်ဖြစ်နေဆိုတဲ့အတိတ်ပဲနဲ့အခုညီပေးတာပဲဖြစ်ဖြစ်ပေါ့နော်ကောင်းတဲ့ရည်ရွယ်ချက်နဲ့ပြောလို့တဲ့အခါမှာအတုံးပြတဲ့တရားဖြစ်တယ်တုံးတဲ့အခါလဲကိုယ်အတုံးပြမဲ့ကရိယာလှောင်ရကရိယာကိုအတတ်တန်စဉ်းစားတာတွေမလိုဘူးရိုးပုံစံပြောင်းပေးစရာလိုမယ်ရိုးပုံစံပြောင်းပြီးတော့မှအနောက်ကနေဂျူတာကတ်မယ်ပေါ့နော်ဒါကအင်ဖော်မေပုံစံန
ဒီလိုဆိုရင်တော့နားလည်မယ်လို့ယူပါတယ်ဒါဆိုရင်ဒုတိယတစ်ပိုင်းဘိုဂီဆန်းနဲ့လေးကိုမင်းနဲ့တူတူလိုက်ကြည့်အောင်ပေါ့နော်
보기 사장리리 디마소이메노 아장시에 보노 사장리리 펴지라이다네 디바레메 브라마장도구 전화번호 좀 알려주십시오. 전화번호 좀 알려주십시오. 전화번호수라 전화수라 폰 번호수라 넘버 폰 넘버 폰 넘버 좀수라 네네라 알려주십시오. 알리다수라 무예법가라래 알리다수라 아디베디 아장자디 보노 디로아디베야래 주십시오수라가도 아주 ဒီဗာလဲဆိုအော်ရယူပုံစံဂျူတာနဲ့တုံးနေပြီးတော့မှအနောက်ဆုံးအဆုံးတက်ကိုတခြားမွန်ဘော့နဲ့ပေါ့နော်ဆက်တုံးထားတဲ့ရှစ်ဖြူဆိုတဲ့အမိတ်ပေးစီခိုင်းနေပေါ့နော်ဒီတရာပတ်တန်နဲ့အဆုံးတက်ထားတယ်ပေါ့နော်အဲ့တော့ပြောချင်တာဒီဖုန်းနံပါတ်လေးနည်းနည်းလောက်အတိပေးပေးပါအတိပေးပါဖုန်းနံပါတ်လေးပေးပေးပါအောင်ဒီလိုချင်ဒီမှာတခုခုလုတ်ပေးပါအောင်ပေးပါအောင်လို့ပြောတဲ့အခါမှာဒီမှာဆိုရင်
ဒီမှာတော့သူကအဆုံးသက်တဲ့ဒါကတော့ယိုနဲ့ပဲပြောပြောဒါမှမဟုတ်ကိုတိတဲ့ပေါ့နော်တခြားဗာမီတာစင်မီတာပုံစံနဲ့ပဲပြောပြောအရှိဖြိုးရှိဖြိုးနဲ့ပဲပြောပြောပေါ့နော်အဲ ကိုတိတဲ့ဒရာမုံပေါ်နေအဆုံးသက်လို့ရသွားမှာဖြစ်ပါတယ်ဒီမှာတော့သူကအဆုံးသက်ကိုရှိဖြိုးဆိုတဲ့ဒရာအဆုံးသက်နဲ့ပေးပေးထားတာ ဥပမာပြထားတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကိုဆက်ကြည့်အောင်ဣရင်မွန်ပေါ့နော်စောဂျူဆေယိုဣရင်မွန်စောဂျူဆေယိုဣရင်ဆိုတဲ့နာမည်ဥလ်ဆိုတော့ကိုနာမည်ကိုစောဂျူဆေယိုရေးပြပါအဲ့တော့စစ်တာဆိုတဲ့မူရင်းဗက်ကိုရေးတီဆိုတဲ့ဒီမူရင်းဗက်ကိုယိုးပုံစံအရင်ပြောင်းရမယ်ရေးပြပါလို့ပြောချင်တဲ့အတွက်ကြောင့်မို့အာအောယောဂျူဒါသို့မဟုတ်အောအာယောဂျူဒါပုံစံပေါ့နော်ဒီဟာနဲ့ရေးရမှာဆို
tare. Irimun so juse yu damo se yu na madong jimusule. Irimun so jo yu bono so jo yu rubaru bono. Dilo yu bongzanele asongdago dong julu yabare. Tagara dua asongdadra lili madura lili yu diaolo. ကိုယ်ကိုယ်ပြပြနဲ့တခုချင်းစီမှာပေးထားတာပါနောက်တစ်ခုချင်းကူအေကေဦးဆန်းနုဘီလျော့ကျူဆော်ယိုချင်းကူအေကေဦးဆန်းနုဘီလျော့ကျူဆော်ယိုချင်းကူလို့ခေါ်တဲ့တငယ်ချင်းအေကေဆိုတာစီတို့တငယ်ချင်းစီကိုဦးဆန်းလို့ခေါ်တဲ့ထီကိုဘီလျော့ကျူဆော်ယိုငါပေးကေဘီလီတာဆိုတဲ့မူရင်းဘက်ကလာတဲ့ဘီလီတာဒီငါဒီအဲ့တော့ငါပေးကေတယ်လို့ပြောတာငါဒီမဟုတ်ပဲငါပေးကေတယ်လို့ပြောချင်တဲ့အတွက်ကြောင့်မို
ပါလဲဆိုပြန်ခွဲထားလိုက်တဲ့အနေနဲ့ဂျောဆောယူဆိုရင်လည်းအတူတူပါပဲဂျောဆောယူပဲရေးဂျောဆောယူပဲရေးအတူတူပဲသူကကြတလုံးချင်းစီအနေနဲ့ပဲရေးခြင်းလို့ခွဲလိုက်တဲ့တော့ဒါမှမဟုတ်ဘူးမခွဲခြင်းတော့ဦးနဲ့အောင်းနဲ့ပေါင်းထားတဲ့ပေါင်းဆက်တရနဲ့လည်းအသုံးပြုပြီးတော့လည်းရပါတယ်ဒါလေးကိုမကြောက်ပါနဲ့ပေါ့နော်ဒါပေမဲ့သူကခဲတယ်ဆိုတော့အတိတ်ကာလပုံစံပြနေတော့သုံးထားတာဖြစ်ပါတ
주셨어요. 누가 한국말을 가르쳐 주셨어요. 누가 소라 누구가 로컬에 하에 누가 와 에러 누가 배두가 한국말 로컬에 코리아 자가고 가르쳐 주셨어요. 가르치다 소라 무인법과 라래 가르치다 디 덴베디 에러 덴베라래 로표진에다 자모 민호가 아쿠드라 표니래 어아요 주라 소라 봉산에 덴베비비 소라 봉산 표진노 민호가 주라오 갓도네 가르쳐 소라 두디 아치아도 미메그리아오 어아요 요 봉산 병소로 가르치다오 요봉산 병인 가르쳐요 에라오마 요봉산 병미다하오 가르쳐티 유라이비로마 요로 표케야마 번호 사장어성담호디레라자무 표케레 가르쳐 주셨어요 땡비게라레 디마소인 쇼와 발로테야레 소라 레벨단 형리비다 글리디야로 띠바레메 비즈 땡비로마 쿠마 레벨오 땡니레 글리디야자로 냐시 레강 레나이마레 쇼가 자로 미미노가 그리야리오 포오 번호 포멜리 폴라이틀리 이인동니네 뼈진네 카마 그리야리에 나마 시소레 드라 동아레 몸버 포뮬라 시에 번호 에디하오마 미노가 파스탄 봉잔네
ပြောချင်တာဖြစ်တဲ့ကြောင့်မို့အဲ့ဒီရှိကိုပြောင်းလိုက်တော့ပါစတန်ပုံစံဆိုတော့ရိုးပုံစံပြောင်းလိုက်တော့ရှော့ဆိုတဲ့ဟာမှာအောက်ကစတဲ့ကပ်ပြီးတော့အော်ယူပေါင်းတာပါစတန်ပုံစံမေးခြင်းတဲ့အတွက်ကြောင့်မလို့ပါဒီရှိဒီဘယ်အချိန်မှာတုံးလဲကရိယာတွေကိုလုံးဝဖော်မယ်လီအရင်တုံးနေနဲ့ပြောချင်တဲ့အခါမှာ ကရိယာတွေရဲ့အနောက်မှာရှိခဲ့ပြီးတုံးရတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဘသူကကိုရီးယားစကားကိုသင်ပေးခဲ့တာလဲပေါ့နော်နောက်ဆုံးတစ်ခုကကြတော့ဂျဲကဒိုဝါဒရီကက်စမီတာဂျဲကဒိုဝါဒရီကက်စမီတာအဲ့မှာဆိုရင်ကျွန်တော်ကကူညီပေးပါမယ်ဒီမှာဆိုရင်ဒိုဝါဂျူကက်စမီတာလို့ဘာလို့မရေးဘူးဒိုဝါဒရီတာဆိုတဲ့အမြင်သုံးနဲ့သုံးထားတယ်ဘာဖြစ်လို့လဲဟိုရှိမှာမင်းတို့ပြောခဲ့တယ်ဘာလ
ne lo myin lo ga pyo ka de tu ye definition phwin so che ma တခါတည်းတက်မှတ်ပြီးသားပေါ့နော်အကြောင်းအရာဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီတက်မှတ်ထားချက် formula တိုင်းမှာမင်းတို့ကလုပ်ပြရပါမယ်အဲ့တော့ဘာလဲဆိုရင် j က2ဝ3ကက်စမီတာပေါ့နော်အဲ့တော့ j က2ဝ3ကက်စမီတာကျွန်တော်ကူညီပေးပါမယ်ကျွန်တော်ကူညီပေးပါမယ်ဆိုတော့သူကလူကြီးကိုပြောနေတာဖြစ်တဲ့အတွက်ကြောင့်မို့2ဝ2ကက်စမီတာဆိုတာနဲ့မတုံးဘူး2ဝ3ကက်စမီတာဆိုပြီးတော့တုံးထားတယ်ဒုတာဆိုတဲ့မူရင်းကရိယာကို2ဝဆိုပြီးတော့ယိုပုံစံပြောင်းရမယ်ပြောင်းပြီးတော့မှ3ကက်စမီတာဆိုတော့ဒိတာကိုအနောက်ကပြီးတော့ guest meter ဆိုတဲ့အဲတရာအဆုံးသက်နဲ့တုံးထားတာဖြစ်ပါတယ်ဒီလောက်ဆိုရင်တော့သူ့ရဲ့အတုံးပြုပုံဘလို့ပုံစံတုံးသွားလဲဘလို့ဘလို့ကြောင့်ဒီစလုံးလေးတွေဖြစ်လာလဲဆိုတာကိုသိမယ်နားလည်မယ်လို့ယုံကြည်ပါတယ်အဲ့တော့ဒီနေ့အတွက်ရှင်းပြသွားတဲ့ဟာတွေကအသေးစိတ်တွေနှစ်ပိုင်းစလုံးလဲရှင်းပြသွားပြီဆိုတဲ့အတွက်ကြောင့်မို့မင်းကတကြောင်ချင်းစီကိုဥပမာလေးတွေကိုအတန်ပိုင်းနေမင်းနဲ့တူတူလိုက်ပြီးတော့ဆိုကြည့်ပါအတန်ပိုင်းနေချပြမယ်အတန်ပိုင်းချပြရနဲ့ဒီဗီဒီယိုအဆုံးသတ်ပါမယ်အဲ့တော့ like ဆိုကြည့်အောင်ပေါ့နော်ဂျော်နောဘွန်တို့ဂျုံအလျော့ဂျူရှိဖြို이름은서주세요친구에게우산은빌려주었어요누가한국말을가르쳐주셨어요제가도와드리겠습니다ရမယ်เนาะအဲ့တော့ဒီနေ့အတွက်ရှင်းပြပေးသွားတဲ့မင်းတို့ရဲ့ဒီအတုံးပြုပုံပေါ့เนาะ all are your all are your လို့ခေါ်တဲ့ဂျူတာ all are your ဂျူတာတရာအတုံးပြုပုံရှင်းလင်းချက်ကဒီမှာပဲပြီးဆုံးသွားပါပြီအဲ့တော့နောက်ထပ်ဗီဒီယိုဖိုင်အသစ်သစ်တွေမှာမင်း channel ကနေဗာဒီပေါ့เนาะဗာလေးချင်းငန်းလေးတွေမျှဝေပေးသွားအောင်မယ်ဆိုတာသိရဖို့ channel subscribe လုပ်ထားပေးဖို့လည်းမမေ့ပါနဲ့ဟန်ကူ channel ကို subscribe လုပ်ပါ subscribe လုပ်ပြီးရနဲ့ကိုယ့်ကို YouTube ကတင်တဲ့ဗီဒီယိုအလန်းပေးနေဖို့ channel subscribe လုပ်ပြီးရနဲ့မင်းတို့ရဲ့ channel ကပါတယ်ခေါင်းလောင်းပေါ့နော် notification bell လေးကိုနှိပ်ခဲ့ဖို့လည်းမေ့ပါနဲ့ဒါဆိုရင်တော့ဒီနေ့အတွက်ရှင်းပြပေးတဲ့ video file ကိုဒီမှာအဆုံးသတ်ပါမယ်နောက်ထပ် video file အသစ်သစ်တွေမှာဘာတွေသင်အောင်လဲဆိုအောင်စောင့်မျှော်ပေးပါနောက်ထပ် video file တွေမှာမင်းနဲ့တူထပ်ပြီးတွေ့ကြမယ်နော်အားလုံးပဲတတ်တာ